အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးရဲ့ကွန်မန့်အောက်မှာကျွန်တော်ကိုမေးထားတယ်ပေါ့နော်အဲ့ဒါကဘာလဲဆိုရင်တော့စီတီဟော့ကနေပြီးတော့ကျွန်တော်တို့မြန်မာတန်ရုံကိုသွားလို့ရလာပေါ့ပြီးရင်ကျွန်တော်တို့ဘလို့သွားရမလဲဆိုပြီးတော့ကျွန်တော်ကိုမေးထားတယ်ပေါ့နော်ဟုတ်ကဲ့သွားလို့ရလာဆိုရင်တော့ကျွန်တော်တို့သွားလို့ရပါတယ်ဒါပေမဲ့အရင်
တည်တည်ချာချာလေးသိဖို့အတွက်ကျွန်တော်တို့ဒီဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တော့လိုအပ်ပါတယ်ပေါ့နော်ဒါကတော့မိတ်ဆွေတို့ကျွန်တော်တို့သိတဲ့အတိုင်း CTO MRD ပဲဖြစ်ပါတယ်။ကျွန်တော်တို့ CTO MRD ထွက်ပေါက်ပြီးရနေကျွန်တော်တို့ထွက်လာလိုက်ပါ။ CTO MRD ထွက်ပေါက်ပြီဆိုတာကမိတ်ဆွေတို့ကျွန်တော်တို့အမြဲတမ်းထွက်နေကြအပဝဲဖြစ်ပါတယ်။ဒီဘက်ချမ်းကိုကျွန်တော်တို့သွားရင်ပန်နီဆူလာပလာဇာပေါ့နော်။ကျွန်တော်တို့ကအဲ့ဘက်ချမ်းကိုမသွားဘဲနဲ့ဒီညာဘက်ချမ်းကိုကြွေသွားမှာပေါ့နော်။ကျွန်တော်တို့ညာဘက်ချမ်းကိုကြွေသွားပြီးတော့ဒီတက်တန်းလေးပဲရှောက်သွားလိုက်ပါ။အရှိမမီးပွဲတစ်ခုရှိပါတယ်အဲ့ဒီမီးပွဲကနေပြီးတော့ဟိုဘက်ကပီတဲ့ရှေ့ကိုကျွန်တော်တို့လမ်းပြတ်ကိုပေးလိုက်ပါ Okay ဒါဆိုရင်ကျွန်တော်တို့လမ်းပြတ်ကူးလိုက်မယ်ပေါ့နော်လမ်းဖြတ်ကူးပြီးပြီဆိုရင်ကျွန်တော်ဒီတက်တက်လေးပဲရှောက်သွားလိုက်ပါကျွန်တော်ဒီဗီဒီယိုမှာပြသွားတဲ့အတိုင်းပဲတက်တက်လေးပဲရှောက်သွားလိုက်ပါပြီးရင်ကျွန်တော်အရှိမဘတ်စတော့တစ်ခုပြေးပါမယ်အဲ့ဒီဘတ်စတော့ကနေပြီးတော့ကျွန်တော်တို့စီးရမှာပဲဖြစ်ပါတယ်ဒီဘတ်စတော့ကတော့ကျွန်တော်စတန်ဖို့ဆိုတဲ့ဘတ်စတော့ပဲဖြစ်ပါတယ်ဒီဘတ်စတော့ကနေပြီးတော့ကျွန်တော်မြန်မာတန်ရုံကိုသွားရမှာပဲဖြစ်ပါတယ်စီးရမယ့်ကားနံပါတ်ကတော့နံပါတ်9 89106 13လုံးအဲ့ဒီနံပါတ်တွေထဲကမိတ်ဆွေတို့ကြိုက်တဲ့နံပါတ်တစ်ခုကိုစီးပါကျွန်တော်ကတော့ကားနံပါတ်89လာလို့89နဲ့ပဲကျွန်တော်လိုက်သွားလိုက်ပါမယ်ဒီကနေပြီးတော့ကျွန်တော်ဘယ်နှမှတ်တိုင်စီးရမလဲဆိုရင်6မှတ်တိုင်စီးရမှာဖြစ်ပါတယ်မိတ်ဆွေတို့စီးရင်းနဲ့မှတ်သွားလိုက်ပါ6မှတ်တိုင်မြောက်ရောက်ရင်ကျွန်တော်တို့စင်းရမှာဖြစ်ပါတယ်အခုကျွန်တော်တို့စီးလာတာ6မှတ်တိုင်မြောက်ကိုရောက်ပါပြီကျွန်တော်ဒီမှာဆင်းလိုက်ပါမယ်ကျွန်တော်တို့ကားပေါ်ကဆင်းလိုက်တာနဲ့ဒီတက်တက်လေးပဲရှောက်သွားလိုက်ပါကျွန်တော်ဒီဗီဒီယိုမှာပြသွားတဲ့အတိုင်းပဲဒီတက်တက်လေးပဲရှောက်သွားလိုက်ပါအရင်ဗီဒီယိုမှာတုန်းကကျွန်တော်ဒီနေရာကိုတည်တည်ချာချာမြိုက်ပြပေးမိပါဘူးဒါကြောင့်မို့မိတ်ဆွေတို့အခက်အခဲဖြစ်မှာကြောင့်လို့ဒီဗီဒီယိုမှာကျွန်တော်တိတ်တိတ်ချာချာလေးရိုက်ပြထားပေးပါတယ်ဒီလမ်းဆောင်ရောက်ရင်ကျွန်တော်ဒီတက်တက်ကိုမသွားပါဘူးဒီညာဘက်ခြမ်းကမီးပွဲကနေပြီးတော့ဟိုဘက်ခြမ်းကိုကူးပေးရမှာဖြစ်ပါတယ်ကျွန်တော်တို့မီးပွဲဖြတ်ကူးပြီးပြီဆိုရင်ဒီတက်တက်လေးပဲရှောက်သွားလိုက်ပါကျွန်တော်ဒီဗီဒီယိုမှာပြသွားတဲ့အတိုင်းလေးပဲတက်တက်လေးပဲရှောက်သွားလိုက်ပါကျွန်တော်တို့တက်တက်လျှောက်လာပြီဆိုရင်ဒီအရှိမနောက်ထပ်မီးပွားတစ်ခုထပ်ရှိပါတယ်ဒီမီးပွားရနေပြီးတော့ကျွန်တော်ဟိုဘက်ခြမ်းကိုထပ်ကူးပေးရအောင်မှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြထားတဲ့အတိုင်းညာဘက်ခြမ်းကမီးပွားကိုကူးရမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ကျွန်တော်နည်းနည်းလေးတော့ရှင်းသွားမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တည်တည်ချာချာလေးရိုက်ပြထားတာဖြစ်တဲ့အတွက်မိတ်ဆွေလို့မမောင်းအောင်ကျွန်တော်တည်တည်ချာချာလေးရိုက်ပြထားပေးတာပေါ့နော်အားဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးကနည်းနည်းလေးတော့ရှင်းသွားမှာပေါ့နော်ဒီမီးပွားကိုကူးပြီးပြီဆိုရင်ကျွန်တော်ဒီဗီဒီယိုမှာပြသွားတဲ့အတိုင်းပဲတက်တက်လေးပဲရှောက်သွားလိုက်ပါကျွန်တော်တို့စင်ကာပူနိုင်ငံမြန်မာတန်ရုံကအဲ့ဒီလမ်းကြားလေးထဲမှာပဲဖြစ်ပါတယ်အဲ့ဒီကိုသွားဖို့တော့ကျွန်တော်ဒီကနေမီးပွားနောက်တစ်ခုထပ်ကူးပေးရမှာဖြစ်ပါတယ်ကျွန်တ
ကျွန်တော်တို့မီးပွိုက်ကူးလာပြီဆိုရင်ဒီညာဘက်ချမ်းမှာနောက်ထပ်မီးပွိုက်တစ်ခုထပ်ရှိပါသေးတယ်။ဂျားထဲမှာကျွန်တော်တို့မီးပွိုက်3ခုကူးခဲ့ရတာပဲဖြစ်ပါတယ်။ဒီမီးပွိုက်နဲ့ဆိုရင်ကျွန်တော်တို့4ခုမြောက်မီးပွိုက်ပဲဖြစ်ပါတယ်။ဒီမီးပွိုက်ကိုကူးလိုက်ပြီဆိုရင်တော့ကျွန်တော်တို့စင်ကာပူမြန်မာနိုင်ငံတန်ယုံကိုရောက်ရှိပြီပဲဖြစ်ပါတယ်။ဒီအံကရတော့ကျွန်တော်တို့စင်ကာပူနိုင်ငံမြန်မာတန်ယုံက security ပဲဖြစ်ပါတယ်ကျွန်တော်တို့မီးပွိုက်ကူးပြီဆိုရင်ဒီလမ်းကြားလေးထဲဝင်သွားလိုက်ပါ bus stop ကနေပြီးတော့ကျွန်တော်တို့လမ်းလျှောက်လာတာ9မိနစ်လောက်တော့ကြာပါတယ်ကျွန်တော်တို့ဒီတက်တန်းလေးပဲလျှောက်သွားလိုက်ပါအရှိနာကိုရောက်လို့ရှိရင်စင်ကာပူနိုင်ငံကမြန်မာတန်ယုံကိုရောက်ရှိပြီပဲဖြစ်ပါတယ်စီတီဟောကနေပြီးတော့မြန်မာနိုင်ငံတန်ယုံကိုဘယ်လိုသွားရလဲဆိုတာကိုမသိသေးတဲ့သူတွေအတွက်ဒီဗီဒီယိုလေးနဲ့ share လုပ်ပေးခြင်းပဲဖြစ်ပါတယ်အားလုံးအဆင်ပြေပါစေဗျကျွန်တော်တို့နောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော် bye bye